Korea ပဲ see lovely အခုတစ်ခါအားလုံးနဲ့အတူ Sweden နိုင်ငံ Oriflame company ကထုတ်လုပ်တဲ့တကူရေတကာရပစ္စည်းတွေအကြောင်းကိုအလားပြင်ပစ္စည်းတွေအကြောင်းကိုလေ့လာကြည့်ရအောင်ဒီမြန်မာပြည်တွင်းမှာနေတော့က Karenni ပြည်တွင်းမှာဒီစစ်ပြေဒုက္ခတဲ့ဘဝနဲ့တောထဲတောင်ထဲတွေမှာနေတော့ကစစ်ပြေဒုက္ခတဲ့စခန်းမှာနေတော့ကဒီလိုပစ္စည်းမျိုးတွေကိုဆိုလို့ရှိရင်တစ်ခါမှမမြင်ခဲ့ဘူးတုံးလဲမတုံးနိုင်ဘူးအိမ်မက်တောင်မမက်ဖူးခဲ့ပါဘူးเนาะဒါပေမဲ့ဒီလိုနိုင်ငံတွေရောက်တဲ့အချိန်မှာဒီလိုကုန်ပစ္စည်းတွေကိုကျမတို့အသုံးပြုလာနိုင်တယ်ဝယ်ယူသုံးစွဲလာနိုင်တယ်လူနေမှုအဆက်အတန်းတွေကလည်းတပြေးညီဖြစ်တဲ့အတွက်ကြောင့်เนาะဒီလိုကုန်ပစ္စည်းတွေကိုတက်တောက်တက်တာလေးနဲ့အေးစစေးသုံးစွဲလာနိုင်တာဖြစ်တဲ့ Karenni ပြည်မှာနေတော့ကဆိုလို့ရှိရင်တော့တောတောင်တွေထဲမှာနေရတော့เนาะပြေးလွှာပုံဆောင်နေရတော့ဒီပမတ်တမတော်တွေရဲ့ထိုးစစ်စစ်မှုညံပန်းနှိမ့်ဆက်မှုတွေကြောင့်เนาะတောထဲတောင်ထဲမှာနေတဲ့အချိန်မှာအလုတ်ပင်ပင်ပန်းပန်းလှုပ်ခဲကြရတယ်เนาะဓမ္မတလက်ကိုကိုင်ပြီးတော့ထင်းခောက်ရတယ်ထင်းခွဲရတယ်မီးမွေးရတယ်ထင်းတွေရဲ့ရတယ်တဲရတယ်เนาะအလုတ်ကျန်းမှန်သမျှတွေကိုအမျိုးသမီးတွေမိန်းကလေးငယ်တွေကလဲပဲဒီအမျိုးသားတွေနဲ့ယောက်ျားလေးတွေနဲ့ရင်ပေါင်တန်းပြီးတော့လှုပ်ရပါတယ်เนาะ Karenni ပြည်မှာရှိတဲ့အမျိုးသမီးတွေအားလုံးဟာဆိုလို့ရှိရင်เนาะအမျိုးသမီးဆိုတာနွံ့နွံ့နှောင်းနဲ့နေရမယ်ရင်းရင်းကြဲကြဲတသိမ့်မှုမွေးရှိရမယ်ဒါတွေကဒီမြို့ကြီးပြကြီးတွေမှာပဲရနိုင်မယ်ဒီ Karenni ပြည်ဖက်မှာတော့မရဘူးเนาะဒီနေ့စနေတိုင်းဝန်ဆာအတွက်ဆိုလို့ရှိရင်အမျိုးသမီးတွေမိန်းကလေးငယ်တွေဟာဆိုလို့ရှိရင်အမျိုးသားတွေယောက်ျားလေးတွေနဲ့ down to အလုပ်လုပ်ရတယ်เนาะမောင်တထမ်းမဲ့တရွက်ဆိုတာမရှိဘူးမောင်တထမ်းမဲ့တထမ်းအဲ့ဒီလိုလူနေမှုအစ်စ်တန်းထဲမှာနေခဲ့ရတာဆိုတော့အိမ်မှာအမျိုးသားတွေမရှိရင်เนาะယောက်ျားလေးတွေမရှိဘူးဆိုလို့ရှိရင်အမျိုးသမီးတွေမိန်းကလေးတွေကတောထဲကိုသွားရတယ်ထင်းခုတ်ရတယ်တဲရတယ်ပိုးရတယ်ဝါးတွေခုတ်ရတယ်เนาะအိမ်တွေပါတွေစောက်ဖို့เนาะတစ်တွေခွဲရတယ်ဝါးတွေခွဲရတယ်အမျိုးသမီးတွေကိုတိုင်ကလည်းပဲအလုတ်လုတ်ရတာဖြစ်တယ်။အဲဒီလိုအလုတ်လုတ်တော့မိုးလင်းမိုးချုပ်အလုတ်လုတ်တယ်။အလဒီတကိုရေတကာရအလပြင်ပစ္စည်းတွေနော်တကိုရေတကာရသတ်ဆင်ပစ္စည်းတွေဆိုရင်မူးလို့တောင်ရှူစရာမရှိဘူးမမြင်ဖူးကြဘူးဆိုတော့လက်ကလေးတွေကဆိုလို့ရှိရင်ဓာတ်တွေနော်ဓာတ်တွေနဲ့ထင်းတွေခွဲရင်ထင်းခုတ်ရင်ဝါခုတ်ရင်ကွဲအပ်သွားတာတွေเนาะအမာရွတ်တွေထွက်တယ်เนาะအမာရွတ်တွေထွက်တယ်ပြီးတော့ဧကွဲသွားတာတွေရှိတယ်အနာတွေဖြစ်သွားတာတွေရှိတယ်လက်သေးတွေဆိုလို့ရှိရင်အများနဲ့ညစ်ပတ်နေတယ်မဲနေတယ်เนาะလက်သေးတွေရှည်လာမယ်ဆိုလို့ရှိရင်လည်းအခုဒီလိုပေါ့เนาะလက်သေးညက်လေးတွေနဲ့เนาะဒီလက်သေးညက်လေးတွေတောင်မှညက်ဖို့အတွက်မရှိဘူးဆိုတော့ဒီခုနထင်းခုတ်ဝါခုတ်တဲ့ဓာတ်နဲ့ပဲလက်သေးတွေကိုဖြတ်လီးရတယ်เนาะခူးဆိုင်ပြီးတော့ဖြတ်လီးရတယ်အမျိုးသားတွေမှာဆိုလို့ရှိရင်လည်း blade တွေမရှိဘူးမုတ်စိတ်မွေးရိုက်ဖို့လေဆိုတော့အဲ့ဒီထင်းခုတ်ဝါခုတ်တဲ့ဓာတ်တွေနဲ့ပဲဒီညက်ဒီနှုတ်ခမ်းမွေးတွေပတိုင်းမွေးတွေရိုက်ရတာများတယ်ဒါတကယ်တော့ကြိုတောင်ကြားထဲမှာနေခဲ့ရတဲ့ဒီလူနေစုတွေရဲ့ဘဝကိုပြောပြနေချင်းဖြစ်တယ်เนาะဒီနိုင်ငံမှာရောက်တဲ့အချိန်မှာလက်သေးတွေဆိုလို့ရှိရင်လည်းလက်သေးအလအတွက်เนาะဒီတက်ရှင်ကြီးလောက်ရတယ်ခြေသေးဆိုရင်လည်းသူ့ပစ္စည်းနဲ့သူရှိရယ်เนาะဟိုမှာဆိုရင်မရဘူးเนาะဒီလထဲမှာဆိုလို့ရှိရင် Oriflame company ကထပ်ပြီးတော့ဈေးလျှော့ထားတဲ့ပစ္စည်းတွေရှိတယ်တချို့ကိုကြည့်မယ်ဆိုလို့ရှိရင်ဒီမှာဆိုရင်အမျိုးသားတွေသုံးတယ်အမျိုးသားသုံးဆက်ပြခဲရှိတယ်ဒါကလေးရောမိဘရောเนาะမိသားစုတစုလုံးကြားမှမရွေးအသုံးပြုလိုက်ပြုလို့ရတယ်ဒီရေချိုးဆက်ပြခဲတွေရှိတယ်ဒါအပြင်ဒီ Oriflame company ကနေပြီးတော့လဲဒီလိုအလဆင်ပစ္စည်းတွေကိုရောင်းချတဲ့ဥပမာဒီနာယီလေးနာယီလေးဆိုလို့ရှိရင်ဒီ Oriflame company ကသူကရောင်းပေးရယ်เนาะရောင်းချပေးတယ်เนาะဒီဈေးကျတဲ့အချိန် discount ပေးတဲ့အချိန်မှာဝယ်เนาะဈေးကြီးတဲ့အချိန်မှာဘာမှမဝယ်ဘူးအိုမာတာဆိုလို့ရှိရင်ဒါဆွဲကြိုးလေးပေါ့နော်ဒါသူကုမ္ပဏီကထုတ်တဲ့ဆွဲကြိုးလေးတွေရှိတယ်ကဲဒီမှာဆိုလို့ရှိရင်ဒီနိုင်ငံတွေမှာဆိုလို့ရှိရင်အမျိုးသားရောအမျိုးသမီးရောဆိုလို့ရှိရင်
the pama the chain, throw the legally rego, see jarre. No, Ubama solution, let pound the nalo, joya mabona. The solution, the oriflame communica, tell of the d, nina taupoa, let taupoa, no, go down chandelo, down low, yare, no, a down tetlo. So, dima solution, d. Let go, bono, the bad mother car, Nana bound day at the low, the lepomo, lepoa, let tongue lirio, the bound day at alle, she, the masoin, nemio, she, da solution, the no ne, yai ne, lo posatara, da solution, the titty, the new one, if you all posatara, sitter. So, do I the Dario solution, not the bama, the chain, nana, bound in the lobe, the legally reole, the bama, the chain, bound in beare. That you leave aveno, thou solution, nominica nebido, ailo, no, the lepomore. Lepomore, lepoa, lirio, di lopotai bio, dua, ten beara, no? Arao, BB solution, da Ailo, Chippe lean at the a jaw a chin lirigo, nay ne be yare, no? The a jaw a chin lirigo, nay ne be yare, no? Ailo, Pajaule solution, the cardily, no? The lepoari, let chong real, a thumb you are am yaro, the a ta a ye liria, ma, mani tetano, gentan de damp, senate. So, I will change the damps and need a lap hoops and leery, lap homo leery, you know, more band run and need a let town leery drop on no. I will then be your name, ne be a then be your deep and send be a she and no. Get a lot and be solution for poorly netilo, name ne be a no. Hello, name ne be no. Hello, little be a BB solution, eh? D. No, 7 minutes. No, 7 minutes. Lao, sao yare. Ay lo, 7 minutes. Lao, sao biwavi solution da chao doare. Chao doare chain ma solution tua di tong lele na tong mok lele lo miwe tong lane the loe tua piu piu lene chan kere. Kua upa ma lo piara no. Dilo, popa lene tembe yare. Seminate a drama or no, a little nape, session, nape, the let town, lepomore, no, a dali real chipili, you are the let daily real, a little the ma, nay, nabe, no, massas lope or no, be the lepoali, who are my truth, the pit, gentle and the damps and need a thario, the low nay, nabe, a little seminate. ได้แต่ที่เนาะไอ้หลุ่นไหนไปเอ้า7นาทีพี่ตัววีโซลูชั่นเนาะ7นาทีพี่ตัววีโซลูชั่นคุณน่ะเล่นท่าได้หาเรียช่องตัวมั้ยเนาะ7นาทีอ่ะเนี่ยตัวช่องตัวมั้ยช่องตัวได้เฉยมานายอยู่จิไล7นาทีพี่วีโซลูชั่นตะคาดีเยเทมาซีช่าไล่แต่อะคูอ่ะอุปมาเลยจ้ะล่ะสรเนาะ7นาทีเอามาสอดตัวอู 7 minutes ပြေအောင်စောင့်မယ်ဆိုရင်ဘယ်သူမှလည်းเนาะအချိန်ကလည်းအရင်ကြာမယ်လीเนาะတခြားကြည့်စီရအကြောင်းလည်းပြောဆရာရှိသေးတယ်ဆိုတော့အဲ့ဒါ 누냐เนี่ยอย่าตาโกอ่ะคันซ่าได้เนาะดีนุนๆๆเลยเนี่ยผิดไปเลยตัวเนาะมาจมารู้อเมียวกรีนเนี่ยอเมียวตะมี้ด้วยส่วนเล็บพွားတွေကအရန်ကျန်းတယ်เนาะအလုတ်ကျန်းတွေလုတ်နေကြဆိုတော့လက်ဖွားရန်ကျန်းတယ်ဒါပေမဲ့မပူပါနဲ့ဒီနိုင်ငံတွေမှာเนาะအမျိုးမျိုးရှိရဲ့လာပြန်ဖြစ်စီတွေอ่ะအဲ့ဒါပြီးသွားပြီဆိုတော့ရှင်ဒီတပတ်လေးเนี่ยအဲ့ဒီလို့တုတ်ပေးလိုက်เนาะတပတ်လေးเนี่ยတုတ်ပေးလိုက်ပါ
solution. D the kushia. Chao dwabi solution. D. Tano. A look chao dwabi. No. Top the light chao dwabi solution. Dima. D.
di let atwet lain ne ala si so da shi ya no di let atwet lain ne ala si so lo shin da ga di let phwa ri let phmo ri let chang a ja ri let te ri go lain pe de ala si no a ra ri go ten lai pi bi so lo shin da pi twa bi so di let ka le ri go pyan pi lo no pyan pi lo di A jungle more bunny and runny near like a lirio, the better chain and our beer. No, then we don't must have slow beer. That the bum at the chain, low in, low loud, baby. So, the greeny amuse me, we are not a trap, mingling you a trap, you are a mule that a trap, yaw jolly a trap. But who do that? Yellow be, look, your limare, along go, Jesus to mare, tell we to three, lovely.